Alamak mengelaba, cina di nega kezon juga kuat nego nama biri apa no, tapi jari jari kuat nego nama biri dah. Kezon juga ne lalu ya me ngui ngui jari jari apa no, sebab kezon juga ngui ngui jari jari. Cina bila me jari jari lawa ati ba, lawa neyu, lawa ati ba, cina lawa ladui jaja senda biru ma, simpi deh sura jauh ni deh dah. Pola ni kaum yang mah jadi alih dipian lah beliau dapat barang. So jangan kata bukan solution jadi alih tak kumuri tak kulo deh so ini. Kau kau yang nong santai deh. Santai lu sih jadi semua. Benda gua cakap ya. Dah jangan kau yang melulu mian aku solai. Jangan yang masih dekat dia aku jadi alih kau ni. Jadi alih lu sih jadi mah lulu pian bi. Okay so jadi alih sah beliau mah lulu dua solution. Jangan kata di lapak ni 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 lulu barang. Lapak kat sing ni pun lulu barang. So lapak sing ni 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 lulu deh. Nada kau kata sang ni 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 lulu barang. Nada kau kata jangan kau semua juga lulu pun. Nenek ni mian lulu barang. Dah bi. Biar tak hilir itu keluar bari. Okay, so yang yang ini sah lom ni solusi. Jangan orang bahan awam ni solusi ni. Di lom yo cuci bagian ni tak kuat mah, mana? Di lom cuci bagian ni tak kuat mah. Jangan sah yang lom awam ni. So cuci bagian ni tak keluar deh. Tali tuan ini ada fela. Tuan ini dua lah. Okay, so di lom yo cuci bagian ni tak kuat ya, bi solusi ni. Cuci bagian ni mah jangan bahan awam ni solusi ni. Di lapar ni tak nenek lipat, mana? Teh biar awam ni. Lapar ni nenek lipat, nyai malu. Nenek lipat. แล้วพัดลมหมดแล้วเลยเราจะส่งเหล่านี้ปะเนาะแล้วพัดลิ้นนั่นเลยแทบีปะแล้วพัดลิ้นแทบีวิสุลุชินจันทร์ดีกระซ้อนกระซ้อนอยู่ว่าดีกูจะรู้จันทร์รู้ก็โอ้ดีโลโย่ไล่ยีดีแทบีอย่างมีมันดูแบบนี้ละจันทร์ที่อันยงลีดีอยู่แบบแทบีมาอ่ะจันทร์ที่กระซ้อนอันยงลีดีปะเนาะที่ละกระซ้อนอันยงลีดีละดีโลกระซ้อนอันยงลีดีอยู่แบบเราเลยเนี่ยเต็มไปด้วยมาแทบีแล้วเนาะเปียโนนี่ชั้นละเอ็งดีมาเอ็งดีมาไอ้กระซ้อนอันยงลีดีชั้นเต็
အဲအဲ့လိုမျိုးထက်ပြီးရင်ထက်음ရပြီနောက်တစ်ခုအဲဟုတ်ပြီထက်ထက်လို့ထက်နေလားအရိုးတိုင်ကြီးကျွန်တော်မသုံးဘူးနော်ဒီအရိုးတိုင်ကြီးကျွန်တော်မလုပ်ဘူးနော်ထက်ယူအောင်ထက်ယူအောင်ထက်ထက်အောင်ကျွန်တော်ဒီလိုမျိုးအညွန့်လေးတွေဖြစ်မဲ့ဆိုပိုးအဆင်ပြေသေးလားကျွန်တော်အညွန့်ကနည်းနည်းကြီးနေလို့သေးလားအဲ့လိုမျိုးဒီမဲ့ဒီမဲ့ဒီမဲ့ဒီအညွန့်လေးလို့ဒီအညွန့်လေးတွေဒီအညွန့်လေးတွေထားရရွယ်ရွယ်ကြီးတယ်အဲဟုတ်တယ်အညွန့်လေးတွေကစုံညွန့်လေးတွေโอเคရပြီအဟလာအဲ့လားဆိုရပြီဟုတ်တယ်โอเคဒီလိုလိုအဝိုင်းပုံစံလေးလို့โอเคဒီပုံစံလေးဖြင့်ရပြီနည်းနည်းတရက်လောက်တရက်လောက်ထပ်ကြည့်လားโอเคရပြီโอเคဆိုတော့အဲဒါကစုံရွက်လေးနည်းနည်းလေးလောက်ထားတယ်ကျွန်တော်ဒီနေရာမှာနည်းနည်းလေးပြောပြရစီရှိတယ်ဒီနေရာမှာကျွန်တော်ဘာပြောချင်တာလဲဆိုတော့ကစုံရွက်ကကျွန်တော်နဝင်းကြည်ပါတယ်ပြတ်ပေါက်ရေကိုးကနေရတယ်ကစုံရွက်ကိုးကနေရတယ်ပြီးရင်လက်ဖက်ကလည်းကိုးကနေရတယ်เนาะโอเคဆိုတော့ကိုးကနေနေနဝင်းကြည်ပါเนาะโอเคဆိုတော့ဒီအဆင့်ထိရပြီဆိုလို့ရှင်ရင်နောက်တစ်ဆင့်ကိုသွားမယ်နောက်တစ်ဆင့်ကကျွန်တော်ဘာလုပ်ရမလဲဆိုလို့ရှင်ဒီစံလေးတွေကိုကျွန်တော်နည်းနည်းလေးပေါ့နော်အပေါ်ကနည်းနည်းလေးဖြူးပေးရပါအပေါ်ကနေလို့နေအဲ့လိုလေးတွေလားအဲ့လိုလေးအဲ့လိုလေးဖြူးပေးရမှာအများကြီးမလို့နည်းနည်းလေးပဲနည်းနည်းလေးဖြူးပေးရပြီโอเคအာရပြီအဲ့ဒါရပြီအဲ့ဒီဒီရလေးပြန်သိမ်းတာတော့ဒီကစုံလေးပြန်သိမ်းသွားတာဒါလေးပြန်သိမ်းသွားโอเคဆိုတော့ဒီပုံစံလေးရပြီဆိုလို့ရှင်ရရကတော်တော်လေးအဆင်ပြေနေပြီနောက်တစ်ခုကအခြေခွက်လေးတစ်ခွက်โอเคဆိုတော့ဒီပုံစံလေးပါအရက်ဖဲဒါနိုင်ဖဲโอเคဒါဆိုလို့ရှင်တော့တော်တော်လေးကိုအဆင်ပြေနေပါပြီကျွန်တော်တို့လက်ဖက်လေးနည်းနည်းလေးရှိမယ်လက်ဖက်ကအစိမ်းပါလက်ဖက်အစိမ်းလေးတစ်ချက်ရှိပါမယ်ပြီးရင်လက်ဖက်အစိမ်းလေးကိုဘေးကနေမှကစုံရက်လေးတွေဝိုင်းလိုက်ပါတယ်ပြီးလို့ရှိရင်ဒီဘွားကနေမှကျွန်တော်ဆန်လေးနည်းနည်းလေးဖြူထားပါတယ်ကစုံရက်ဆိုတာကကျွန်တော်တို့ကိုးကနန်းဖြစ်ပါတယ်နဝင်းချီပါတယ်ပြီးရင်လက်ဖက်ဆိုတာလည်းကိုးကနန်းဖြစ်ပါတယ်နဝင်းချီပါတယ်အေးချမ်းမှုကိုသာပြုဖို့အတွက်ကျွန်တော်ရေလေးတစ်ခွက်လှုပ်ထားမယ်ဆိုတော့ဒီဟာလေးကိုကျွန်တော်တို့ကဒီလိုသပွဲကုန်လေးတစ်ခုပေါ်မှာဖြစ်ဖြစ်စပြီးမှလှုပ်လို့ရတယ်ဖျားအကြောင်းတော့အနီနာဝင်းကျင်လေးမှာသပွဲကုန်လေးချပြီးမှလှုပ်မယ်ဆိုလို့ရှိရင်ရတယ်အဲ့ကိုရဲ့အိမ်မှာအိမ်ဦးကန်သပွဲကုန်အနီးနားမှာဒီရတရားလေးကိုလုပ်မယ်ဆိုလို့ရှိရင်လည်းရတယ်ဒီရတရားကကျွန်တော်ပြန်ပြောမယ်ငွေကြီးနဲ့ပတ်သက်တဲ့ရတရားပါငွေကြီးနဲ့ပတ်သက်လို့ကိုယ်မှာခက်ခဲကြုံနေရမယ်ဆိုရင်လှုပ်လို့ရမယ်ရတရားလေးဖြစ်ပြီးတော့မှလက်ရှိမှာကိုယ်မှာကြုံတွေ့နေရတဲ့ခက်ခဲတွေအားလုံးဒီမပပြောက်စီဖို့အတွက်ကိုယ်အနေနဲ့ဆူတောင်းလို့ရပါတယ်ဆိုတော့ဆူတောင်းမယ်ဆိုလို့ရင်ကျွန်တော်လက်ဖက်ဒီပကံလေးကိုကျွန်တော်လက်လေးနှစ်ဖက်လေးနဲ့ကင်ပြီးတော့မှအဲ့လိုလေးဆူတောင်းပါတော့ဆူတောင်းဖို့ဆိုတာကလက်ရှိငွေကြီးနဲ့ပတ်သက်တဲ့ခက်ခဲတစ်ခုကြုံနေရပါတယ်အဲ့ဒါလေးအမြန်ဆုံးအဆင်ပြေပါစေငွေကြေးနဲ့ပတ်သက်လို့အခုလက်ရှိမှာအကူအညီတစ်ခုတောင်းထားတာရှိတယ်ဒါလေးအဆင်ပြေပါစေပြီးတော့ငွေကြေးနဲ့ပတ်သက်လို့ကို့မှာအခုလက်ရှိပေါ့နော်ကို့မှာတစ်ခုမဟုတ်တစ်ခုအခက်ခဲလေးဖြစ်နေပါတယ်ဒါလေးတစ်ချက်အဆင်ပြေပါစေဆိုတဲ့အကြောင်းကျွန်တော်ဒီလိုလေးဆူတောင်းပေးရမှာဖြစ်ပါတယ်ဆိုတော့များသောအားဖြင့်ကတော့
အလိုငွေချေးနဲ့ပတ်သက်တဲ့ရတရားဖြစ်တဲ့အတွက်ကြောင့်အလိုငွေချေးအဆင်ပြေစေဖို့အတွက်ကိုပဲဦးသားပေးပြီးတော့မှဆုတ်တောင်းတာပုံအဆင်ပြေတယ်အခုမှအခုလက်ရှိငွေကြီးနဲ့ပတ်သက်အကူအညီလေးတောင်းထားတယ်အဲ့ဒါလေးအမြန်ဆုံးပြည်လေးပါသေးဆိုတဲ့အကြောင်းဆုတောင်းရမယ်ပေါ့နော်ဟိုဒီနေရာမှာကျွန်တော်ပြောချင်တာတစ်ခုရှိတာကဟိုအလုံးအလုံးပဲနေငွေရဘလို့ငွေမှာလဲလို့ဘာလို့ညာကိုကျွန်တော်ပြန်မေးကောင်းမေးလာနိုင်တယ်ဗျာဟိုဒါဒီပြောတာကိုလည်းကျွန်တော်နားလေတယ်ဟိုဆိုလိုချင်တာရန်ရရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကန်ထောက်ပံ့ကိုရယူတာအစကုတ်မှာရှိထားပြီးသားကန်အချင်းလေးကိုပို့ပြီးတော့အကောင်းမွန်သုံးလေးဖြစ်သွားအောင်အထောက်ပံ့ရယူလိုက်တဲ့သဘောဖြစ်တဲ့အတွက်ကြောင့်ဒါကိုကိုရိုင်ကအလုပ်တွေလေးကျူးသားမယ်ပြီးတော့ကိုကငွေကြီးနဲ့ပတ်သက်လို့လည်းတကယ်ကိုအခက်ခဲလေးလေးကြုံနေရတယ်ဆိုရင်ဟိုကျွန်တော်တထောင်တနေရနေပြီးတော့မှဒီအခက်ခဲလေးတွေအတွက်ပြည်လေစီဖို့အတွက်ပေါ့ဗျာအနည်းနဲ့များဟိုကန်ထောက်ပံ့လေးယူလိုက်တဲ့သဘောတရားလေးဖြစ်တာမျိုးပေါ့ဆိုတော့ဒီသဘောတရားလေးအတိုင်းပဲရတရားလေးကိုပြောပြပေးတာဖြစ်ပါတယ်ဆိုတော့ဒီရတရားကိုလုံးရလုံးလို့မလို့ငွေရဟုံးတိုင်းဆိုပြီးမှဝင်လာတာမျိုးတော့မဟုတ်ဘူးဗျာသို့ပေမဲ့ကိုအတွက်ပြည်လေရပြည်လေကြောင်းအထောက်ပံ့လေးတွေရလာမယ်ဆိုတဲ့သဘောတရားဖြစ်ပါတယ်ဆိုတော့လိုအပ်တာကတော့ကစုံရွက်လေးလိုအပ်ပါတယ်ပြီးရင်လက်ဖက်လိုအပ်ပါတယ်စံလေးနဲ့ငယ်လိုအပ်ပါတယ်ဆိုတော့ကစုံရွက်လေးရယ်လက်ဖက်ရယ်စံလေးရရပြီဆိုလို့ရှိရင်ဒီရတရားလေးစပြီးမှလုံးလို့ရပြီလက်ဖက်လေးကိုကျွန်တော်ပုံထားတဲ့အတိုင်းလေးပဲလက်ဖက်လေးကိုအဲ့လိုလေးအပုံလေးလိုက်လीထည့်ပါပြီးလို့ရှိရင်ဘေးကနေကစုံရွက်လေးတွေကိုဝိုင်းပြီးတော့မှထားပေးပါခင်ဗျာပြီးလို့ရှိရင်ဘောကနေစံသီလေးတွေဖြူပေးပါဒီပကံများလေးကိုဖះเจ้าတော်နီးနာမှာသပွဲကုန်လေးနဲ့ထားပြီးမှလုံးမယ်ဆိုလို့ရတယ်ဖះเจ้าတော်ကမှတင်ထားမယ်ဆိုလို့ရှိရင်ရတယ်လုံးရမယ့်အချိန်ကတော့ထားရမယ်ဆိုလို့ရှိရင်ကျွန်တော်အနည်းဆုံး3ရက်အများဆုံးဆို5ရက်အထက်ပို့ထားရင်9ရက်အလောက်လောက်ထားလို့ရတယ်အရင်ညှိုးနှောင်းတော့မှမဟုတ်ဘူးအနည်းဆုံးတော့ကျွန်တော်3ရက်လောက်တော့ထားလို့ရတယ်3ရက်ကျော်ရင်တော့ဒီကစုံရက်တွေကနည်းနည်းလေးညှိုးလာမှာအရင်ညှိုးလာနိုင်မယ်အဲ့ဒါကြောင့်သိမကောင်းဘူးဗျာအဲ့ဆိုတော့3ရက်လောက်တော့ထားပေးပါဖះမှာ3ရက်ကပ်ပြီးမှဆူတောင်းမှာ3ရက်ကပ်ပြီးတော့မှဆူတောင်းပေးပါဖះကကိုက်မှဆူတောင်းမယ်ဆိုလည်းရတယ်ကိုယ့်အိမ်ကစပွဲကုန်အနီးနားမှာကပ်ပြီးမှဆူတောင်းမယ်ဆိုလည်းရတယ်ရေလေးတစ်ခွက်တော့မပအောင်ဖြစ်ပါအောင်လေးကပ်ပြီးပါနော်ရေလေးလည်းပအောင်လေးကပ်ပြီးပါခင်ဗျာကစုံရက်လေးရယ်လက်ဖက်လေးရယ်ဆန်လေးနဲ့ငယ်ရှိမယ်ဆိုလို့ရှင်ရပါတယ်ပကံများကဘာနေနေရပါတယ်ဟိုစတီးပကံများကြီးနဲ့တော့မလုံးနဲ့ပေါ့ဗျာကျွန်တော်ကဒီရရလုံးဖို့တော့ပကံများတော့မှကျွန်တော်အစ်စ်ထုတ်ပြီးတော့မှတုံးထားတာအဲ့လိုမျိုးပါနော်ဆိုတော့ရရကနံပါတ်1ငွေချင်းနဲ့ပတ်သက်တဲ့ရရပါငွေချင်းနဲ့ပတ်သက်လို့အစမပြေရများနေမယ်ဆိုလုံးလို့ရပါတော့ငွေချင်းနဲ့ပတ်သက်လို့အခက်အခဲဖြစ်နေမယ်အစမပြေရများနေမယ်ဆိုလုံးလို့ရပါတယ်နံပါတ်2ကငွေဒီရရကိုစလုံးမယ်ဆိုရင်ကျွန်တော်တို့ဟိုကိုလက်အင်ကတန်ရှင်းတာမျိုးပဲဖြစ်ဖြစ်ရေချူးတာမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးလေးလုပ်ထားပေးပါပြီးရင်မနက်ခင်းအပိုင်းလောက်မှာရရလုံးမယ်ဆိုပို့အဆင်ပြေပါတယ်ဒီရရကဘယ်နေရာလောက်ထားပေးရမလဲဆို3ရက်လောက်ထားပေးပါဘယ်နေရာမှာလောက်ရမလဲဆိုရင်ဖះเจ้าဆောင်အနီးနားမှာစပွဲကုန်လေးချပြီးမှလုံးမယ်ဆိုလို့ရှိရင်ရတယ်ကိုယ့်ရဲ့အိတ်ခဲသို့မဟုတ်အိမ်ကအိမ်ဦးခန်းဧည့်ခန်းမှာရရလုံးမယ်ဆိုလို့ရှိရင်ရပါတယ်ဒါကတော့ဒီရရလောက်ရတဲ့သဘောတရားပါရရလေးကဟိုငွေချင်းနဲ့ပတ်သက်ကောင်းပါတယ်တော်တော်လေးအဆင်ပြေတဲ့ရရလေးဖြစ်ပါတယ်ဆိုတော့ထူးထူးခြားခြားကိုအဆင်ပြေလိမ့်မယ်ဗျာလောက်ကြည့်ပါဗျာတိလားဟိုကျွန်တော်ရရတွေကလေအဲ့လိုလုံးလုံးကြီးအဆင်မပြေဘူးဆိုရင်တောင်းတခုမဟုတ်တခုကတော့ပြေတယ်ဗျာတိလားအဲ့ဆိုတော့ဟိုကျွန်တော်ရရတွေပုံမှာကျွန်တော်ကလုံးဝအပြေဝဟိုယုံကြည်မှုရှိရှိနဲ့အဆင်ပြေဖို့ပြေမယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောနိုင်တယ်အဲ့ဆိုတော့တေချာလေးလုပ်ပေးပါအဆင်ပြေပါလိမ့်မယ်ဗျာဟုတ်